ကျေးဇူးခံစားနားတော်တာသင်နေကြပါတော့မိဘပြည်သူများခင်ဗျာယခုလိုကွန်ပျူတာတက်လာတော့ကဘာကြီးနဲ့အတူကျွန်တော်တို့ရဲ့မြန်မာနိုင်ငံဟာလည်းတဟုန်တို့တို့တက်ပြောင်းလဲလာတယ်မှာအမှန်ပင်ဖြစ်ပါတယ်ခင်ဗျာအထူးသဖြင့်ကျွန်တော်တို့ကျောင်းသားလူငယ်တို့ရဲ့ပညာသင်ကြားခွင့်မှာအလွန်တိုးတက်လာပါတယ်ခင်ဗျာကျွန်တော်တို့ရဲ့မြန်မာပြည်ဟာတောတောင်ရေမြေတဘာဝနဲ့တာယာလပတဲ့နိုင်ငံတစ်ခုဖြစ်ပါတယ်အမိမြေရဲ့ထုံးတမ်းစင်လာကိုထိမ့်သိမ်းဆောက်ရှောက်ရဲ့မျိုးချစ်စိတ်အပြည့်ရှိသောတိုင်းရင်းသားလူမျိုးပေါင်းစုံနေထိုင်သည့်ပြည်တော်စုတိုင်းပြည်ကြီးလည်းဖြစ်ပါတယ်ခင်ဗျာလူငယ်အများစုမှာမိမိတို့ရဲ့ဘာသာစကားအပြင်နိုင်ငံရဲ့ခြားဘာသာစကားအသီးသီးတို့ကိုလည်းအလွယ်တကူလေ့လာသင်ကြားနိုင်ကြပါတယ်ခင်ဗျာနိုင်ငံရဲ့ခြားဘာသာကြမ်းမှလူငယ်များကလည်းမြန်မာစာပင်မြန်မာစကားရေးအချက်ဖွဲ့ကောင်းမွန်စိတ်ဝင်စားဖွယ်ကောင်းမွန်လို့ကိုအများအပြားလေးလာသိယူလာကြပါတယ်ခေတ်ဆက်နေရဲ့တိုးတက်မှုနဲ့အပြိုင်အမှုမဲ့အမတ်မဲ့လွဲမနေသောမိခင်ဘာသာစကားရေးအသုံးအနှုန်းတွေလည်းများစွာရှိလာကြပါတယ်ခင်ဗျထို့သို့လွဲမနေသောအသုံးအနှုန်းများကိုပြင်နိုင်မှသာပုံမှန်စည်းစနစ်ကြမှန်ကန်သောမြန်မာစာပင်အသုံးအနှုန်းနဲ့မြန်မာတို့ရဲ့ဂုဏ်သိက္ခာကိုမြင့်တင်နိုင်မှာဖြစ်ပါတယ်ခင်ဗျယခုဗီဒီယိုတွင်ကျွန်တော်တို့ကစတိမပြုမီလွဲမနေတတ်သောမြန်မာသတာအသုံးအနှုန်းနဲ့မြန်မာစာပင်အချို့လူငယ်များ၏စကားဝိုင်းအဖြစ်နှင့်တင်ဆက်ပေးသွားပါမယ်ခင်ဗျာကျွန်တော်တို့ကတော့ Academy Federal School Part 1တွင်ပညာသင်ကြားနေသော Grade 11 O Room 3မှာဝေဦးတော်လိုင်းရေးတွင်ပြေးမအေးတဲ့ဝေဦးရောင်ကြီးအဖွဲ့ဖြစ်ပါတယ်ခင်ဗျာယခုဗီဒီယိုတွင်အတန်တရုတ်ဆောင်အဖြစ်ပါဝင်မဲ့သူတွေကတော့ Acre အဖြစ် 1280 ရှင်းတန်အဖြစ် 1277 ဥက္ကာအဖြစ် 1279 နဲ့ကာရန်အဖြစ်ကျွန်တော် 1281 တို့ပဲဖြစ်ပါတယ်ခင်ဗျာကျမတို့မှာငယ်ကတည်းကခင်မင်တောင်းဝင်ခဲ့ကြတဲ့တငယ်ချင်း၄ယောက်ရှိတယ်တငယ်တန်းကနေ9တန်းထိတော့အတူတူတချောင်းတက်ခဲ့ကြတာပေါ့၈တန်းရောက်တော့ဥက္ကာနဲ့ရှင်းတန်တို့ရဲ့မိဘတွေကစီပွားရေးပြည်လေကြတော့သူတို့ကိုယ်ဝန်ကြောင်းပြောင်းပေးခဲ့လေ။ဥက္ကနဲ့ရှင်သက်ကြောင်းပိတ်လို့အိမ်လာပြန်လဲရင်ကာယနဲ့ကျမကိုခေါ်ပြီးရှောက်လေကြတယ်။မရှောက်လည်းဖြစ်ရင်လည်းဗာကြီးဖြိုးရဲ့ဆိုင်မှာပဲစကားတွေတိုးဝါကြီးပြောကြတာပေါ့။အော်ဒါနဲ့စကားမဆက်။မနေ့ကဥက္ကစီကဖုန်းဝင်လာတယ်။ Hello Igri. Hello ဥက္ကာ။ငါနဲ့ရှင်သက်ကြောင်းပိတ်လို့ပြန်လာဖြစ်တယ်တကယ်ရှင်။ဟုတ်လားနင်တို့သတိရနေတာမနေ့ဖြန်ငါလူငယ်ရှင်တွေဆုံရအောင်ကနင်လည်းကရင်အိမ်ကိုပြောပြီးလမ်းထဲကိုလာခဲ့လိုက်အာဟုတ်ပြီဥက္ကာငါကဟန်နဲ့လာခဲ့မယ်ဒီလိုနဲ့ကျမအိမ်ကိုပြောပြီးထွက်လာခဲ့ကြရတယ်လမ်းထဲရောက်တော့စကားဆားကြတာပေါ့နင်တို့နေရာစားလိုက်နိုင်ကြတယ်မဟုတ်လားလိုက်နိုင်ပါတယ် PC ပါကွာငါနဲ့ဥက္ကာနဲ့နင်တို့နှစ်ယောက်ကိုအခုညတောင်းကြင်လို့ကျောင်းကမြန်မာစာနဲ့ပတ်သက်တဲ့ project တစ်ခုကိုလုပ်ခိုင်းတယ်လေအဲ့ဒါငါနဲ့ဥက္ကာနဲ့ကတရားပိုင်းမှာကြာမသိတာလေးရှိနေသေးတော့နင်တို့နှစ်ယောက်ကိုအခုညတောင်းကြင်လို့လေတရားပိုင်းမှာကြာနင်တို့ကငါတို့ထပ်ပို့ပြီးတော်ကြရဲ့လေဟုတ်တယ်မလားဟုတ်တယ်ဟုတ်တယ်အခုညတောင်းမှရတဲ့ငွေချင်းတို့ရနင်တို့ကတရားပိုင်းမှာစီရကြီးတွေပဲဟာငါတို့လည်းစလုံးပေါင်းတပ်ပုံတွေမှတတ်တာလေးပြောပြရင်ဘဟုထူတာတွေဖလှယ်ကြတာပေါ့ဟာနော်ကဲ့ရနော်ဟုတ်ပါပြီရှင်ကိုညီပါမယ်စကားမပြောဖြစ်တာလဲကြာပြီဆိုတော့တို့တွေဘဟုတုတာဖလှယ်ကြတာပေါ့ဟုတ်တယ်ဟုတ်တယ်ဒီကြံကောင်းနေကျမတို့လေးယောက်လဲဗာကြီးဖြိုးဆိုင်ရောက်တော့စားဖွဲ့တောက်ဖွဲ့တွေမှာပြီးစကားဝိုင်းလေးကိုစားကြတာပေါ့ရှင်ရင်ဆောင်ရန်ကုန်မြို့မှာလိတ်လဲစားကျူးစုပါကြီးဆိုရဲညဝင်စိန်ပုတ်တွေမှာတတာတုံနှုံးတွေမားနေတယ်လို့ပြောကြတယ်အဲ့ဒါဘလူတွေမားနေတာလဲရှင်းပြကြဖို့ကွာအော်ဒီလိုလေမားဆိုတာကထောက်ခါရပြဝိဘက်ဖြစ်တယ်အကူကရောက်တဲ့နေရာဖော်ပြပြီးကျိုးဆိုချင်တာလေဒါကြောင့်ကဆိုတဲ့နေရာပြဝိဘက်ကိုတုံးရမယ်ရန်ကုန်မြို့ကလှိုက်လှယ်စွာကျိုးဆိုပါဤပြလိုမားဆိုင်ဘုတ်ကတရားသုံးနှုံးမှာမှာမြန်မာနိုင်ငံရဲ့အမြင်မတော်တဲ့ပြရိတ်ကြီးတစ်ခုပေါ့အခုထိလည်းပြင်ကြသေးပါဦးနောက်ပြီးရှိသေးတယ်တက်ဆိုင်ရာမှာအမြန်ဆုံးအရင်ယူပိုင်ရဆိုတာကြီးရလေအဲ့ဒါလည်းမှားနေတယ်မားဆိုတဲ့နေရာမှာကတာဝိဘကကိုတုံးရမှာ။အော်တီလူကိုဒါဆိုဥက္ကဋ္ဌကြီးမှအဖန်အမစကားပြောကြပေးပါရန်လို့ရင်းရင်မှားတာပေါ့နော်။ဥက္ကဋ္ဌကြီးကအဖန်အမစကားပြောကြပေးပါရန်လို့အဲ့လိုရင်းမှမှားမှာပေါ့ဟုတ်လား။ဟုတ်တာပေါ့ဥက္ကာ။ညမစာကိုတံမိုးထားတဲ့သူတွေနဲလာတော့တရားပိုင်းအသုံးတွေနေကမှားကျင်နိုင်မှားနေကြတာ။ညမလူမျိုးဖြစ်ပြီးညမစကားကိုတရားလေးတက်တက်မပြောတဲ့သူတွေအများကြီးပဲ။မှားမြဲတိုင်းမှားနေကြတာပေါ့တကယ်ချင်းရ။ကရဲငါမေးဦးမယ်။ငါ
ငါတို့သတင်းတွေသဘောဝပေးရတဲ့စကားတွေမှာကြားဘူးတဲ့ငင်းကျော်ကြီးအားလေးလာတွေ့ရှိရပါသည်ဆိုတဲ့နေရာမှာတရာအတော်တော်ကိုနဲ့အားလွဲမနေရဆိုအဲ့ဒါကိုငါသိမရှင်းလို့ပြောပြပါအောင်ဟုတ်ပြီရှင်တန်အရင်ဆုံးကိုဆိုတာကအပြုခံရသူကိုဖော်ပြရင်တော့နာဥပမာပြောရရင်ကွာခွေးကိုရိုက်သေးတို့မုန်းကိုစားသေးတို့ပေါ့ဟဲ့ကရင်နေရာလဲစကားနဲ့ရှင်းပြရင်ရပါတယ်အတော့ကိုစားပြနေစရာမလိုပါဘူးနေရလေစက်ပြောမယ်နော်အာဆိုတာကကြတော့လက်ခံသူကိုဖော်ပြရင်300မှာဥပမာပြောရရင်ယန္နာ3ပါးအကုံကလူဤဥက္ကာနိုင်တလုံးလက်ဆောင်ပေးလိုက်တယ်တို့အဲ့လိုတွေဆိုလက်ခံရရှိသူကိုဖော်ပြဖို့အားကို300တယ်နင်ပြောတဲ့ငလင်ကျော်ကြီးရလေးလျတွေးရှိပါသည်ဆိုရမှာလက်ခံရရှိသူနဲ့ပေးကန်းဒါမျိုးမပါဘူးလေပြုလုပ်ခံရသူငလင်နဲ့လေးလာကြတဲ့သူတွေပဲပါတာအဲ့ဒါကြောင့်အပြုခံရသူကိုဆိုတာထည့်သုံးပြီးငလင်ကျော်ကြီးကိုလေးလာတွေးရှိပါသည်ကိုသုံးမှာတရာအုံလုံးမှန်မှာပေါ့ထွင်းချက်ရှိတာကနှစ်သက်မြန်လို့တာတွေအလေးအနက်ဖြစ်အောင်ပြောကျင်တဲ့အခါမှာလေကိုနေရာမှာအားကိုတုံးကြတယ်ရသိအားရှင်ခိုးပါ ਈ လူကြီးမိဘများအားကတော့ပါ ਈ ဒီလိုမျိုးတွေမှာပေါ့ညမစာပေနဲ့ညမစကားကအရန်ကျယ်ပြန့်တာအရှင်တန်ရဲ့ဟုတ်ပါကာယံပြောသလိုပဲဆရာကြီးကစာတော်တော်ကြောင့်သားအားစုချသည်မမေသည်တားငင်အားမုတ်ဖို့ပေးသည်လို့တုံးကြတယ်ကိုနေရာမှာအားကိုအစားထိုးပြီးရှိရနံကိုပို့ပြီးလေးနဲ့အောင်လဲတုံးကြသေးတယ်ရှင်အော်အလိုကိုအခုမှပဲရှင်းသွားတော့တယ်ကာယံငါကလည်းများတို့ရဲ့အတုံးနှုံးတွေရှင်းပြပါဦးကွာဧကရီတငယ်ချင်းလေးနင်းဆက်ရှင်းပြလိုက်ပါနော်ငါမုံစားမလို့ကာယံငါတော့လုတ်ပြီးရမယ်ဆိုရင်ဒိုးဆိုတဲ့ကဲညုံပစ္စည်းကိုတစ်မျိုးတည်းဒါမှမဟုတ်ရင်းနှီးပတ်သက်နေတဲ့အမျိုးအစားတွေကိုအတွင်းအကြံမရှိတပေါင်းတစ်စီးတည်းဖော်ပြချင်တော့တယ်လေဥပမာပြောရရင်မမောင်ဇော်ဇော်နဲ့ရွှေစင်တို့ဆောင်းပွဲပွဲအောင်ကြသည်ခြေလေးချောင်းတရွာတို့တွင်စင်သည်အကြီးမားဆုံးဖြစ်သည်အဲ့လူတွေတုံးလို့ရတယ်တခုတည်းမကများပြားတဲ့အရေအတွမျိုးစားတွေဆိုများကိုတရာအရာအစားတုံးရတယ်စကားပြောရင်တော့တွေ့ကိုတုံးလေးရှိတယ်ပြောရရင်နေနေအေဂရီမုံဆောင်ငါထက်ပြောလိုက်မယ်စာအရာဆိုရင်များကိုတုံးပြီးစကားအရာဆိုရင်တွေ့ကိုတုံးကြတယ်မိဘပြည်သူများကလည်းတရတအားပါဝင်ကြဖို့တိုက်တွန်းအပ်ပါသည်အိမ်မက်ထဲမှာ9000တန်တွေအထပ်လိုက်သုံးရတယ်။ဒီမှာဆို9000တန်အရွယ်အများကြီးကိုစကားအရာတွေးကိုသုံးလိုက်တာပေါ့။နောက်ပြီးရှိသေးတဲ့ဥက္ကရဲ့များတွေကိုတင်ချကင်းကင်းနဲ့အနေနဲ့တွဲမသုံးရဘူး။ငါမင်းတင်ဆိုတဲ့တန်တွေနဲ့ချွန်းချက်အနေနဲ့သုံးလို့ရတယ်။ဥပမာပြောရရင်ကွာငါများထီပေါင်းရင်ဘယ်လောက်ကောင်းလိုက်မလဲ။ဒီမှာဆိုငါဆိုတဲ့တန်ကို၄နှစ်အောင်များကိုထည့်သုံးတာလေ။များဆိုတဲ့စကားလုံးကဘဟုဝကိန်းနေအများကိန်းတွေကိုဖော်ပြတာမဟုတ်တော့ဘူး။ဟုတ်ပါ။မြမစာမကချွန်းချက်များတယ်လေ။တသမတ်ထဲမှတ်ထားလို့မရဘူး။ဒါလို့ဆိုနေလို့လေနားလောက်ပြီမလားအခုမှပဲကောင်းကောင်းတဘောပေါက်တော့လေဟုတ်ပါရှင်ငါတငယ်ချင်းတွေကအားကိုးရသားပဲဒါပေါ့ကွာနင်တို့တငယ်ချင်းတွေပဲဟာဒီလောက်တော့ရှိမှာပေါ့ဒါနဲ့အုတ်ကစူစမ်းမအောင်စလုံးပေါင်းတက်ပုံတွေလွဲမှတ်တတ်တာဘလို့တော့ရောဒီလိုကွာငါလိုရှင်းပြမယ်အရင်ဆုံးလာနောက်ပြည့်လင်းနေလာညတာဝစံနှလုံးပေါင်းလေးပဲလို့နေရာတွေမှာ300လေးဆိုတာပြောပြမယ်လာနောက်ပြည့်လဲလို့ဆိုရင်အမီးနေရာတွေမှာ300ကြတယ်ပါရီလုံးနေလေပေးသွားမလို့လေပါရီစားနေလေဒီလိုနေရာတွေမှာပေါ့လာညာတလဲဟူကြတော့အမေမေခွန်းမဟုတ်တဲ့နေရာတွေမှာတုံးတယ်ကျွန်တော်လည်းတူတော်လည်းမပြောလည်းတပိမဲ့လဲဆိုတာတွေပေါ့နောက်ပွဲစမှာကျွန်တော်လည်းပါမယ်သူကမပြောလဲနောက်ချိုင်းဒီမှာပဲအလူတွေမှာတုံးကြတာဒါဆိုငါတို့ဆာလမသပုံတွေကိုတော်တော်လဲမနေကြတာပဲနော်ဟုတ်တာပေါ့ဧကရီရဲ့နာငယ်တစ်ချောင်းငယ်တာတန်နှုတ်နဲ့နာငယ်နှစ်ချောင်းငယ်တာတန်နှုတ်ကလည်းမတူကြဘူးအဲ့မှာလဲမှားသုံးကြတယ်ဟုတ်လားရှင်သက်ငါတို့ရှင်းပြပါဦးဒီလိုကာယံရဲ့နာငယ်တစ်ချောင်းငယ်တာတန်နှုတ်ကကျွန်တော်အလုပ်ကနေနှုတ်ထမယ်တင်ချာမှာဆိုအပေါင်းအနှုတ်လက်သမားတွေမှာဆိုပြုတ်နှုတ်တာတို့အဲ့လိုနေရာတွေမှာသုံးကြတယ်နာငယ်နှစ်ချောင်းငယ်တာတက်ကတော့နှုတ်ခွန်းဆက်တာမျိုးမှာပေါ့နှုတ်ခမ်းနေတို့နှုတ်လုံးပါစေနော်ဆိုတဲ့နေရာတွေမှာသုံးရတာပေါ့နော်ဟွန်းသူတို့ကအတန်ထွက်သိမ့်မကွာကြတော့လွဲမသုံးမိတာကိုတတိမထားမိတာမျိုးပေါ့နော်ရှင်သက်ဟုတ်တာပေါ့ဧကရီရေနောက်ပြီးကြံသေးတယ်ဘာဟုတ်တော့ကတာဖက်နဲ့ဘာကုန်းကတာဖက်မတုံးကြတာပေါ့ရှင်တန်တာလေးနဲ့ဆက်ရှင်ပြပေးပါလားဟုတ်ပြီဥက္ကဒီလိုကာရင်နဲ့ဧကရီရေဘာဟုတ်တော့ကတာဖက်မှာကအနက်ရှိတယ်ဘာကုန်းကတာဖက်မှာကအနက်မရှိဘူးဒါပေမဲ့ရေတော့အမှန်ဖတ်တော့အတန်လို့လည်းရှိသေးတာကိုရေးတဲ့အတိုင်းအတန်မထွက်ကြဘူးလေအတန်အတိုင်းရေးကြတာလည်းရှိတယ်။အဲ့ဒါကိုအတန်ဆွဲအရေးလို့ခေါ်တယ်။ဖက်ကကြာစုံဖက်တွဲဖက်လိုက်ဖက်ရှင်ဖက်ဆွဲဖက်
စတဲ့ကရိယာနဲ့တွဲသုံးတယ်။ဥပမာကူဖော်လောင်ဖက်၊သွားပေါ်လာဖက်အဲ့လိုနေရာတွေမှာပေါ့။ဖော်ဖက်တွဲလုံးတွေမှာအများဆုံးတွေ့ရတယ်။အရေအတွက်သင်္ချာအရေးသားမှာလည်းဖက်ကိုသုံးတယ်။တစ်ဖက်တစ်ချက်၊နှစ်ဦးနှစ်ဖက်၊သုံးဖက်ပြင်၊လေးဖက်နာ၊အနားငါးဖက်ပြင်စကန်ဒီလိုနေရာတွေမှာပေါ့။ဟုတ်တယ်တကယ်ရှင်တို့ရဲ့မြန်မာစကားငါတို့မိခင်ပါတာကဆိုပြီးပို့လို့မရဘူး။အရန်ခြေပြန်နေနေတာ။ဘာကုန်းကာတာပဲကကြတော့အရမျက်နှာတီးနေရာကြာမတူငါစားတဲ့နာနဲ့တွေ့တုံရတာ။အရှိဘက်အနောက်ဘက်ဈေးဘက်မှာမြက်ဘက်မှာဝဲဘက်ရဘက်တူဘက်ငါဘက်အမေဘက်အဖေဘက်ဆိုပြီးတုံရတယ်ကွာ။အော်ဒီလိုကိုလွယ်မလို့လို့နဲ့ခတ်တာနော်။ဟုတ်ပါကွာဒါနဲ့ငါသိချင်တာရှိသေးတယ်။ပါတော့ပြပဲနဲ့ဘာကုန်းတော့ပြပဲနဲ့ဘာကွာသွားလဲရင်သုံးရတာတိတ်မရှင်းဘူးပါဆောင်တော့ပြပဲနဲ့ဘာကုန်းတော့ပြပဲကကြာအတန်တွဲတိတ်မကွာတော့လူတော်တော်များများကမတီးပဲမှားကြတယ်ပဲကပင်ဆိုာနဲ့အနတ်တူတယ်လူပင်လူပဲနတ်ပင်နတ်ပဲမြမာပင်မြမာပဲသူပင်သူပဲအဲ့လိုပေါ့ပဲနဲ့ပင်ကပေါင်းစည်းခြင်းအနတ်ကိုဆောင်တယ်ဘဲကကြတော့ဖောက်ထုံတော့ပြဖဲရဲ့အတန်ဆွဲအရေးဖြစ်တယ်ဖဲဟာရှောင်ကျင်ချင်းတားမြင့်ရှင်ညင်းပယ်ရှင်အနက်ကိုဆောင်တာပေါ့ဒါကြောင့်ဘဲကိုလည်းတားမြင့်ရှင်ညင်းပယ်ရှင်အနက်ရှိတဲ့မနှင်းတွဲသုံးပြီးမခင်ပဲမသွားပဲမစားပဲမလာပဲမအိပ်ပဲဆိုပြီးသုံးရတယ်မနဲ့ဘဲကြမှာကရိယာထားပြီးသုံးကြတယ်အလွယ်မှတ်ရင်မမနောက်ကဘဲလိုက်တယ်ဆိုတာပေါ့ဟဲငါတို့စကားကောင်းနေကြတာကြည့်စမ်းညနေ9နာရီတော့ထိုးရမယ်အာဟုတ်သားမင်းတို့ရှင်းပြပါမယ်ငါတို့လည်းကောင်းကောင်းနားလေတော့တယ်ကျေးဇူးပဲတကယ်ရင်းလို့ရရပါလေကွာမင်းကလည်းရှင်းရှင်းနေပဲကိုအခုဆုံးကတော့နေရာလဲ project အတွက် share library တော်တော်လေးစီမီသွားပြီကွာဟုတ်တယ်ကာယန်နဲ့ဧကရီရဲ့ကဲမိုးလေးရှုပ်တော့မယ်ဆိုတော့ပတ်စံရှင်းပြီးပြန်ရအောင်လားအင်္ဂါဆူနေအောင်မယ်ပြန်ကြတာပေါ့ဒီနေ့တော့အရင်ပတ်တွေကလို့အတင်မဟုတ်ပဲစာပေစာကြောင်းဆွေးနွေးဖြစ်တော့အကျိုးကျေးဇူးအများကြီးရသွားပြီအောက်ကနော်ကျမကူဆိုင်ကြနော်ဟဲ့အုတ်ကနင်းရောက်ကြလीရှင်းတော့သိချမယ်နော်တေချောက်ယူဆိုင်ကြားလားအေးပါဟာကြားပါလေဒါဆိုငါတို့သွားအောင်လေနောက်တစ်ဒီမှာကျောင်းမရဲမှာထပ်တွေ့ကြတာပေါ့အဲ့ကျမထပ်တွေ့ကြတာပေါ့ငါတို့သွားတော့မယ်နော်တတဧကရီတတကယံတတယူဆိုင်သွားကြအောင်ဒီလိုနဲ့ကျမတို့တငယ်ချင်းတွေလည်းစကားတွေတဏီကုန်ပြောပြီးသူ့အိမ်ကိုအိမ်ကိုစီပြန်ခဲ့ကြတာပေါ့ကြည့်ရှုခန်းစားနားဆင်နေကြပါတော့လူကြီးမိဘနဲ့ဆရာဆရာမများချင်းတမီးတို့ဒီလည်းလိလာတည်ယူနေတော့စာတင်သားများဖြစ်တော့ကြောင့်အမားပါလင်ဖြည့်ဆွဲ၍နားလည်ပေးပါရန်တောင်းမယ်အပ်ပါတယ်ရှင်လူကြီးမိဘနဲ့ဆရာဆရာမများအားလုံးကိုကျန်းမှာစိတ်ချမ်းသာ၍တာအပြိုရှင်သောဘဝကိုပိုင်ဆိုင်နိုင်ကြပါစေလို့ကျမတို့နှွေဦးရောင်ရှိအဖွဲ့သားများအားလုံးကစွန့်မွန်ကောင်းတောင်းပေးလျက်ဗီဒီယိုကိုအဆုံးသတ်ပါရစေရှင်